မြန်မာနိုင်ငံမှာရွေးကောက်ပွဲတွေကျင်းပဖို့သတင်းပတ်အနေငယ်ပဲလိုလိုတဲ့အချိန်မှာပဲပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တွေကြားမျှော်လင့်ချက်တွေစိုးရိမ်စိတ်တွေနဲ့ရောထွေးနေတာကိုတွေ့ရပါတယ်။ကက်ယောဂာနဲ့ကြုံနေရချိန်မှာပဲရွေးကောက်ပွဲကျင်းပဖို့အခြေအနေမပေးဘူးဆိုပြီးပယ်ဖျက်လိုက်တာတွေလည်းရှိနေတာကြောင့်လူငယ်မဲဆန္ဒရှင်တွေကြားသဘောထားတွေအမျိုးမျိုးရှိနေကြတာပါ။ရွေးကောက်ပွဲပေါ်ပထမဆုံးမဲပေးခွင့်ရမယ့်လူငယ်တွေရဲ့သဘောထားအမြင်တွေကိုတော့ဒီတစ်ပတ်သတင်းထောက်မှတ်စုအစီအစဉ်မှာကျွန်မအင်တနာထွန်းကပြောပြပါမယ်။ကက်ယောဂကာလကျင်းပမဲ့ရွေးကောက်ပွဲနီးလာတာနဲ့အမျှပထမဆုံးအကြိမ်မဲပေးခွင့်ကိုအသုံးချဖို့လူငယ်တွေကြားစိတ်အားထက်သန်နေကြသလိုမကြီးမရအခြေအနေတွေအပေါ်စိတ်ပြက်လက်ပြက်ဖြစ်နေသူတွေလည်းရှိနေပါတယ်။ရွေးကောက်ပွဲမှာကိုနှစ်သက်ရကိုစလဲကိုကိုယ်တိုင်ရွေးချယ်ခွင့်ရမယ့်အခွင့်အရေးကိုပထမဆုံးအကြိမ်အသုံးချရမှာဖြစ်တာကြောင့်မဖြစ်မနေမဲပေးမယ်လို့ပြောတဲ့သူကတော့ပြင်မနာမျိုးနေကကိုစိုးတီဟာပါ။ဒီရှင်းလိုက်တဲ့မဲတမဲကလည်းမမသားဘူးလေ။ကျွန်တော်မှတာဝန်ရှိရပါတော့လူငယ်တယောက်နေနဲ့အဲ့ဒီတော့တောင်းရှိရတော့ကျွန်တော်တို့မဲတော့ကျွန်တော်သိချာသိသိပြီးတော့ပေါ့နော်ကျွန်တော်တို့ရွေးချယ်လိုက်တဲ့အမှန်ကန်မှုတော့လိုပါပေါ့နော်အဲအကြောင်းဒီတိုင်းတော့မဲပေးဖို့အရေးကြီးပါခင်ဗျာဟုတ်ဟောဘယ်လိုကြောင့်မဲပေးစင်လဲဆိုရယ်ပေါ့နော်ကျွန်တော်ပြရတဲ့မဲကြောင့်ကျွန်တော်နောက်တက်လာမယ်အစိုးရပေါ့နော်ကျွန်တော်တို့ဘာဖြန့်လန်းနေပေးနိုင်တော့ကျွန်တော်မှမျှော်လင့်ချက်တွေရှိရပေါ့နော်အဲရှိသက်ပြီးတော့ကျွန်တော်တို့ဘာအများဟောတိုးတက်မှုဖြစ်လာနိုင်မယ်ကျွန်တော်ဘွားတော့ကျွန်တော်ဘွားမှုဒီနိုင်ငံအတွက်ပေါ့နော်နိုင်ငံမှုတိုးတက်မှုအဲတာနိုင်ငံနေနဲ့ရှင်လိုက်ရင်ကျွန်တော်နိုင်ငံအဖက်ဖက်ကမှဖွံ့ဖြိုးတိုးတက်လာအောင်တော့ဟိုဘယ်လိုလဲတိုးတက်လာအောင်လုပ်နိုင်မယ်လို့ကျွန်တော်ယုံကြည်ရဗျာကျွန်တော်အားကြောင့်ကျွန်တော်ဒီမဲတမဲကတော့နိုင်ငံသားတယောက်နေနဲ့ကတော့အဲမဲတမဲနေနဲ့ရေးကြည့်ရလို့ကျွန်တော်ပြောချင်ပါတယ်ဟုတ်သူ့လိုပဲနိုင်ငံသားတယောက်ရဲ့အခွင့်အရေးနဲ့တာဝန်ကိုအသုံးချခွင့်ရဖို့မျှော်လင့်နေသူကတော့ပြည်မနာမျိုးနေရမှစိမ့်ပူပူနိုင်ဖြစ်ပါတယ်ဒီပဲတစ်ခါပြောနေတိုင်းပြည်လည်းတောင်းရင်သွားနိုင်တယ်အားကြောင့်ဒီမဲတစ်ခါအရင်ရေးကြည့်ရတယ်ဒီမှာရောအနာဂတ်ကိုနောက်တိုင်းပြည်နာတော့ဘောတို့ကလဲဘောတော့တော့တော့ခုချာစဉ်းစားပြီးတော့ပြည်တည်နေပေါ့။နောက်ပိုင်းများတို့ရောပညာကြီးရောလောပိုင်ခွန်လန်းတွေအားလုံးအတွက်ပြောင်းလဲသွားဖို့အတွက်လဲဆောင်ပါရဲ့ဟိုကြီးကျေပေါ့။ဒါကြောင့်မဲကိုတည်ချာလေးစဉ်းစားပြီးပြည်တည်ပါတော့။လာမယ့်ရွေးကောက်ပွဲမှာမဲပေးခွင့်ရှိသူ38တန်းကျော်ရှိမယ်လို့ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ကခန့်မှန်းထားပြီးအသက်18နှစ်ပြည့်လို့ပထမဆုံးမဲပေးခွင့်ရှိသူအရေအတွက်က5တန်းကျော်ရှိပါတယ်။ဒါပေမဲ့လည်းတိုင်းနဲ့ပြည်နယ်6ခုကမဲဆန္ဒနယ်မြေတချို့မှာလွတ်လပ်မြတ်တဲ့အခြေအနေတွေမရှိတာကြောင့်မဲဆန္ဒရှင်တသန်းကျော်မေးပေးခွင့်မရမဲ့အခြေအနေနဲ့လည်းရင်ဆိုင်နေရတာပါလက်နက်ကင်ပဋိပက္ခတွေကြောင့်လုံခြုံရေးစိုးရိမ်ရတဲ့အခြေအနေအောက်မှာရွေးကောက်ပွဲကျင်းပမဲ့အစီအစဉ်ကိုဖျက်သိမ်းထားရတဲ့ရခိုင်ပြည်နယ်အမ်းမြို့နယ်ကမှစိုးဆန္ဒလေးကတော့ပထမဆုံးအကြိမ်မဲပေးနိုင်မဲ့အခွင့်အရေးဆုံးရှုံးရမှာဖြစ်တဲ့အတွက်စိတ်ပြက်လက်ပြက်ဖြစ်နေပါတယ် Hashtag ဗုဒ္ဓတရားအနေနဲ့မပြောချင်လဲဆိုတော့ဒီပေါ့နော်အဲမိလာဆောင်မဲ့နေလက်ထက်မဲ့ဒီရွေးချယ်ရခါမရေသူတို့သားတိတ်ဆုံးတော့သူခံစားရတယ်ဘာလို့လဲဆိုတော့သူတို့သားတိတ်ဆုံးသွားပြီဆိုတော့ကိုကမုတ်ဆမဘွားနေပဲကျန်ခဲ့ရမလို့လို့ကိုကအပြူဘွားနေပဲပြက်ဖြစ်ရမလို့အဲ့လိုမျိုးဟိုဖြစ်တော့ခံစားရတယ်ကိုကမဲပြိမဲ့ရစ်ကလည်းရွေးပြီးပြီကိုနာမည်ကလည်းမဲဆင်းမှာပါပြီးတော့ပြီကိုရဲ့မဲပြိမဲ့အခွင့်အရေးကိုလည်းကိုကအသုံးချမယ်လို့စိတ်ကူးပြီးပြီအဲ့ရှိမှပဲမဲရမပေးရတော့ဆိုတော့ကိုရဲ့မျောလိရှိတဲ့အိမ်မက်တွေကြောက်ဆုံးတော့လို့ခံစားရတယ်ပြည်ထောင်စုရွေးကောက်ပွဲကော်မရှင်ရဲ့ထုတ်ပြန်ချက်အရရခိုင်ပြည်နယ်မှာအခုဆိုရင်မြို့နယ်၄ခုမှာပဲရွေးကောက်ပွဲကိုအပြည့်အဝကျင်းပနိုင်တော့မှာပါရွေးကောက်ပွဲကျင်းပခွင့်ရမယ့်ရခိုင်ပြည်နယ်မန်အောင်မြို့နယ်ကကိုခန့်ဝေလင်းကတော့ပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တယောက်အနေနဲ့လာမယ့်ရွေးကောက်ပွဲကနေအပြောင်းအလဲတွေထွက်ပေါ်လာဖို့လည်းမျှော်လင့်နေပါတယ်ပထမဆုံးမဲပေးမယ့်လူတယောက်အနေနဲ့စဉ်းစားချက်ကတော့ကျွန်တော်လာမယ့်2020ရွေးကောက်ပွဲမှာစစ်မှန်တဲ့ဆိုရတဲ့အကူလိုချင်တယ်ဤသူတွေအတွက်ကြည့်ရဆိုရတဲ့အကူလိုချင်တယ်ကျွန်တော်တို့အထူးသဖြင့်တိုင်းသားဒေသတွေကိုကြည့်ရဆိုရတဲ့အကူလိုချင်တယ်ပြီးတော့ဘာကြောင့်မဲပေးရလဲဆိုဆောနာကကျွန်တော်ပြောတဲ့အတိုင်းပဲအကြောင်းလေးတစ်ခုလိုချင်တာကျွန်တော်တို့ကကျွန်တော်တို့တိုင်းသားတွေကတကယ်ကြောင်းနေမှုလိုချင်တာကျွန်တော်တို့နှစ်တွေအများကြီးဖြတ်သန်းလာခဲ့ရပြီကျွန်တော်တို့တိုင်းသားတွေပေါ့မတရားမှုရယ်ပြည်နေမှုရယ်အနိုင်ကျင့်မှုရယ်တရားမျှတမှုရှိရတယ်အများကြီးခံလာရပြီအဲဒါကြောင့်ဒီ2020ရွေးကောက်ပွဲမှာကျွန်တော်တို့တိုင်းသားတွေအနေနဲ့ကောင်းမွန်တဲ့ဆိုတာတည်းရဲ့ပြည်သူတွေကိုကြည့်ရဆိုတာတည်းရဲ့တိုင်းသားတွေကိုကြည့်ရဆိုတာတည်းကိုလိုချင်လို့မဲ့ပြရဘူးလို့ကျွန်တော်ကတော့ပြောတယ်ကိုဗစ်ကရောဂါကူးစက်မှုတွေကြောင့်သွားလာလှုပ်ရှားမှုတွေဆက်လက်ကန့်သတ်ထားရတဲ့အချိန်မှာကျင်းပမဲ့ရွေးကောက်ပွဲဖြစ်တာကြောင့်စိုးရိမ်မှုတွေလည်းရှိနေပါတယ်။ရွေးကောက်ပွဲတာဝန်ရှိသူတွေကတော့ကက်ရောဂါကာလကျင်းပမဲ့ရွေးကောက်ပွဲမှာအန္တရာယ်ကင်းကင်းမဲပေးနိုင်အောင်ပြင်ဆင်နေတယ်လို့ပြောဆိုထားပါတယ်။ဂျပန်နိုင်ငံမှာကြောင်းတက်နေတဲ့ကိုကျော်ဆန်းဟင်းကတော့ကက်ရောဂါကြောင့်ကျောင်းတွေနာထားရလို့မြန်မာနိုင်ငံကိုပြန်ရောက်နေတော့ကြုံရတဲ့ရွေးကောက်ပွဲမှာရောဂါကူးစက်မဲ့အန္တရာယ်ကိုစိုးရိမ်နေမဲ့လည်းမဲပေးဖို့စိတ်အားထက်သန်နေပါတယ်။တစ်ချက်စိုးရိမ်မိတာတော့ဟိုလူတွေအများကြီးနဲ့တွားပြီးတော့တန်းစီပြီးတော့မဲပေးရမယ်ဆိုတော့တစ်ချက်အဲကိုဗစ်နဲ့ပတ်သက်ပြီးတော့နည်းနည်းတော့စိုးရိမ်မှုရှိပါတယ်ဒါပေမဲ့လည်းပထမဆုံးမဲပေးရမှာဆိုတော့စိတ်တက်ကြော
နေပါတယ်ပေါ့လာမယ့်ရွေးကောက်ပွဲမှာပထမဆုံးမဲပေးခွင့်ရမယ့်လူငယ်တွေစိတ်အားထက်သန်မှုတွေရှိနေပေမဲ့ယောဂကူးစက်မှုတွေအပါအဝင်စိန်ခေါ်မှုတွေကြောင့်ရွေးကောက်ပွဲလုပ်ငန်းစဉ်မှာစိန်ခေါ်မှုတွေလည်းရှိနေပါတယ်ရွေးကောက်ပွဲစောင့်ကြည့်အကဲခတ်တဲ့အဖွဲ့တစ်ခုဖြစ်တဲ့မြို့မြမဖောင်ဒေးရှင်းကအမှုဆောင်ညွှန်ကြားရေးမှူးမမျက်နှာနာတင်ကတော့ရွေးကောက်ပွဲမှာပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တွေရဲ့အခွင့်အရေးထိခိုက်တာဟာကြီးမားတဲ့ဆုံးရှုံးမှုဖြစ်နိုင်တယ်လို့မြင်ပါတယ်ပထမဆုံးဖြစ်တဲ့အတွက်စိတ်ထုတ်ရှားမှုလည်းရှိတယ်။နောက်သူတို့စဉ်းစားတာပေါ့နော်ဒါပေးပါတီကိုပေးရမလဲ။နောက်ဒါကိုယ်စားလှယ်လောက်နေရဘသူတွေရှိတယ်ပါညာဆိုတော့လူငယ်ဆိုတာလက်တက်စူးစမ်းလို့တဲ့စိတ်ရှိတယ်ပေါ့နော်။အဲ့လိုမျိုးအချိန်မှာဒါသူတို့မဲပေးခွင့်တွေဆုံးရှုံးသွားမယ်ဆိုရင်သူတို့ကဒါဒီမိုကရေစီစနစ်ကိုအယုံကြည်ကင်းမဲ့သွားတာတွေဖြစ်နိုင်တာပေါ့နော်။အာဒါတော့မထူးပါဘူးဆိုတဲ့ဟာမျိုးတွေဖြစ်လာမယ်။နောက်ပြီးတော့ဒီလူငယ်တွေကြားထဲမှာဒါ no vote ဆိုတဲ့ကိစ္စတွေဒါဖြစ်လာမယ်ပေါ့နော်။ဒါကဘာလို့လဲဆိုတော့ဒါသူတို့ကဒါစနစ်တစ်ခုကိုယုံကြည်နေတယ်။ဒါသူတို့ယုံကြည်လောက်အောင်သူတို့ကိုပံ့ပိုးမှုတွေရှိနေတယ်ဆိုရင်တော့ဒါဒီလိုအခြေအနေမျိုးတွေမရှိဘူး။ဒါဟာဒါကျွန်မထင်တယ်မဲပေးခွင့်တစ်ခုတည်းဆုံးရှုံးသွားတာတွေမဟုတ်ပဲနဲ့ဒါလူငယ်တွေအတွက်ပြောမယ်ဆိုရင်တော့သူတို့ရဲ့ဒီဒီမိုကရေစီနဲ့ပတ်သက်တဲ့ယုံကြည်ချက်တွေကိုပါဒါရိုက်ချိုးလိုက်တယ်လို့ဖြစ်တယ်ပေါ့နော်ကျွန်မအနေနဲ့ကတော့အဲ့လိုပဲထင်တယ်။နိုဝင်ဘာလ10ရက်နေ့မှာကျင်းပမဲ့အထွေထွေရွေးကောက်ပွဲမှာနိုင်ငံရေးပါတီပေါင်း60ကျော်နဲ့တတိပုဂ္ဂလလွှတ်တော်ကိုယ်စားလှယ်တွေဝင်ရောက်ရှင်ပြိုင်ကြမှာဖြစ်ပြီးတော့မဲပေးခွင့်ရှိသူက38တန်းကျော်ရှိမယ်လို့ရွေးကောက်ပွဲကော်မရှင်ကသတင်းထုတ်ပြန်ထားပါတယ်။ဒါပေမဲ့လည်းကက်ယောဂကာလအသွာလာကန့်သက်ထားတာကြောင့်ရွေးကောက်ပွဲလုပ်ငန်းစဉ်မှာထိခိုက်နိုင်တယ်လို့ခန့်မှန်းနေကြသလိုပထမဆုံးအကြိမ်မဲပေးခွင့်ရမယ့်လူငယ်တွေမဲပေးခွင့်ဆုံးရှုံးမှာရွေးကောက်ပွဲမှာပထမဆုံးအကြိမ်ရှင်ပြိုင်ရမယ့်လူငယ်တွေအခွင့်အရေးထိခိုက်မှာစိုးရိမ်ရတဲ့အခြေအနေတွေရှိနေတယ်လို့လည်းအကဲခတ်တွေကသတိပေးနေတဲ့အကြောင်းဒီသတင်းပတ်ရဲ့သတင်းထောက်မှတ်စုအစီအစဉ်မှာတင်ပြလိုက်ရပါတယ်ရှင်။ကျွန်မအိန္ဒနာထွန်းမရန်ကုန်မြို့ကနေသတင်းပေးပို့တာဖြစ်ပါတယ်။